ချစ်လို့မရဘူးမရသေးဘူးဖြစ်နေတာငယ်သေးတော့လေကားလိုက်မှချစ်နေရငယ်သေးတော့ငယ်သေးတော့ကားလိုက်မှမဟုတ်ချစ်နေရကားထဲမှာဇကားထဲမှာတော့ချစ်နေရကိုကတစ်ဖက်သက်ကြိုက်ရတဲ့သူနဲ့ကိုကတစ်ဖက်သက်ကြိုက်တဲ့သူနဲ့မိမရှိရတာနဲ့ခလေးရှိရတာအပြင်မှာတော့ single ကောင်းလေးပေါ့နော်ငယ်သေးရဆိုတာလေဒီအလုပ်ကိုလေနားလဲပေးနိုင်တဲ့လူမှဖြစ်မှာဟုတ်တယ်ဟုတ်တယ်နားလဲပေးနိုင်တဲ့လူမှနှမဆိုရင်အဆင်မပြေဘူးအချိန်လုံးဖြစ်နေရညံဖြစ်နေမှာတတ်နေမှာဒီနေ့ပွဲလေးမှာတော့ကျွန်တော်တို့ကဂိမ်းဆော့ရမယ်ထင်တယ်နော်ဂိမ်းဆော့ရမှာချစ်လာဆော့တော့ဖွဲ့သားရဲ့ချစ်လာဆော့တော့ဟုတ်မတည်တည်မတည်တည် surprise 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 လို့ဝင်တူဟိုဇကားတူတူရိုက်နေရောနော်ဇလန်တွေတစ်ခုပေါ့ဒါပေမဲ့ဘလူကာရက်တာလဲဆိုတော့ပြောလို့တော့များနေပေါ့နော်အပိုးကားထဲမှာပေါ့နော်ဇလန်တွေရိုက်နေပါတယ်အဲ့ဒါလေးကကျွန်တော်တို့ဒီနောက်နှစ်ထဲလောက်မှာစပြီးတော့လွှင့်မှာပေါ့နော်ဟုတ်ရှေ့ကကားရင်လည်းมาดูကျွန်တော်လည်းမတူဘူးဟုတ်ဆက်တွေလေးရှိရပါတော့ဆက်တွေလေးချိတ်လေးချိတ်ဆက်လေးရှိရကားရပါဟုတ်ရင်းနှီးမှုကကြာပြီကြာပြီโอ้ဗီဒီယိုခစ်ပေါ့เนาะဗီဒီယိုခစ်ကလေးကသူเนี่ยဗီဒီယိုကားရိုက်ဘူးရဲ့ဗီဒီယိုကားရိုက်ဘူးရဲ့အခုမှ forever group မှာပြန်ဆောင်ရတာဟုတ်ซีเนียร์ကြီးเนี่ยซีเนียร์ကြီးဖြစ်သွားကျွန်တော်အရင်ရောက် forever ကိုအရင်ရောက်တာဆိုတော့ซีเนียร์ဖြစ်သွားတာပေါ့သူကနောက်မှရောက်တာပေါ့တကယ်အပြင်မှာအတူတူပဲရိုက်နေကြเนาะကိုပြရစနာအရန်ပွင့်လင်းတယ်အရန်လည်းပေါင်းဟာတင်ရအရန်ကောင်းတယ်တကယ်ကောင်းတယ်အခုဆိုလဲညီမတို့ရိုက်တဲ့ဒီပိုးကားမှာဆိုလဲညှင့်ယူလို့ရမ်းရတယ်ကွာနှစ်ယောက်ကလုံးမအချိတ်ဆက်လေးနဲ့ဆိုတော့ကိုကြီးဒီညမှာဆိုရင်လေဒီလိုမျိုးလေးလုတ်ပေးလိုက်ညီမဆိုဘယ်လိုမျိုးလုတ်မလဲဆိုအရန်ညှိလို့ကောင်းတယ်အရန်လည်းတဘောအရန်ကောင်းတယ်ဟုတ်ကဲ့ကောင်းတယ်ရုပ်ချောတယ်ဟုတ်ကဲ့ကျွေးမယ်ကျွေးမယ်ဘာစားခြင်းလဲဟုတ်တယ်ဟုတ်တယ်ဟုတ်ပြန်ပြောတော့ဟုတ်တယ်သူကဟိုဟာသူ့ကိုမြင်လို့ရှိရင်ဟိုဟာဗာလဲကျွန်တော်တို့ပထမအဦးဆုံးရိုက်ခဲ့တဲ့ကောင်မှာတရေကရိုက်တာဟုတ်တရေကတစ်ပင်ပေါ်မှာရှိရဲဆိုတော့ဗီဒီယိုကရိုက်ခဲ့တာအဲ့ဒီမှာသူကတရေလုံးတရေရုံပြအဲ့ဒါမမီနေရမမီနေရမျိုးလုံးတွေကမထွက်ဘူးခုနောက်ပိုင်းလဲကျုပ်ပြီးရနော်အဲ့လိုမျိုးဟုတ်တယ်ကျုပ်ပြီးကျုပ်ပြီးညီမလေးကဟိုဟာညီမလေးလားညီမလေးပေါ့အဲ့ညီမလေးပေါ့ဘယ်လိုအောင်မောင်လေးဖြစ်နေတာလားပေါ့ပြမကြောက်လေအဲ့လိုမျိုးတငယ်ချင်းလိုပေါင်းလိုက်တာဆိုတော့လေဟုတ်ပါပြီရပါရပါစစ်တော်တယ်သူလည်းတေးဥဆောင်အရန်ကောင်းတယ်တေးဥဆောင်အရန်ကောင်းတယ်ငူရာရီပါလေလေဟိုဒီနေ့ကရမ်းမိုက်တယ်အဲကျေးဇူးတင်ပါတယ်ဟုတ်တူးဆောင်တာလဲတဘောဘောကြတယ်လှလဲလှတယ်အဲ့လိုမျိုးဟိုဟိုချစ်လာဆော်တော်တဲ့မှာလဲလीမင်းမွေးငေဘောကလीအရန်တူတယ်မင်းမွေးနဲ့လीမှဲ့လေးနဲ့မှဲ့လေးနဲ့လीဒီကကြည်ရအဲ့လိုမင်းမွေးငေဘောကလीနဲ့တကယ်ဆင်နေမျက်နှာကြလေးရလဲဒီပါမှုမှုလေးနဲ့လीအဲ့မင်းမွေးငေဘောကနဲ့တော်တော်တူတယ်အဲ့မှာတည်လားချစ်စရာလीမနေတတ်တော့ဦးထောက်ဟုတ်ခုနညီမပြောလို့ပဲဗောနော်ပိုးကမှာပြန်တွေ့တော့တကယ်လဲဆင်ပြေတယ်လုံးဝတကယ်ဆိုအခုဆိုရင်ဒီ forever group မှာဆိုရင်ကိုကြီးကရဲ့ကြီးပဲလေ။ဟုတ်ကဲ့။ကိုကြီးကရဲ့ကြီးပဲလေ။နောက်လွှင့်မဲ့ဆိုလဲကိုကြီးကရဲ့ကြီးပဲလေ။အနောက်ကဘာဟိုတိကျအရင်တည်းကဖြစ်ပေမဲ့အခုဆိုရင်အခုမှပြန်တွေ့ရဖြစ်တယ်လုံးဝစိတ်တက်ကမပြောင်းလဲသွားဘူးကွာသိရမလား။ငါ senior ကြီးဆိုရင်အဲ့လိုမစိတ်တက်လုံးဝမရှိဘူးကွာ။ရှင်လိုပဲရှင်တိုင်းပဲ။ရှင်လိုပဲရှင်တိုင်းပဲ။အဲ့လိုမျိုးညှင့်ယူလို့ရမ်းကောင်းတယ်။ဟုတ်။တိရောက်ဆောင်မှာဆိုလဲအရင်မိုက်တယ်။ဟုတ်။ကဲ။ဘာလို့မျိုးလေးခံစားရလဲ။အော်အရန်ပြောရအောင်လို့အဲရုပ်ရန်ချော့တယ်ဆိုတာထက်လေလို့မတိရောက်ဆောင်အရန်ကောင်းတယ်လို့ပြောလို့ရှင်လေ။ဟုတ်တယ်။ဟိုဟာထဲမှာလည်းချစ်စရာလေးပြောဖို့ကဟိုဟာလေးဖြူအောင်မဟုတ်ကွာ။ရောင်းဆုံးချက်ရောင်းဆုံးချက်အန်ရောင်းဆုံးချက်ရောင်းဆုံးချက်မှာလည်းချစ်စရာလေးသူကာရက်တာလေးကတော်တော်လက်လက်ဆက်စလူးလေးဆက်စလူးအဲဆက်စလူးလေးနဲ့လည်းလိုက်တယ်ချစ်စရာလေးနော်။အဲချစ်တယ်မ။ချီရအချီရတော့ညောင်စလုံးက तू တော့မသိ तू လည်းမရှိတော့ဘူးဘာဖြစ်လဲဆိုတော့သူ့မေမေနဲ့သူ့ရဲ့ညီမလေးကအမြင်နဲ့လိုက်ညီမလေးမဟုတ်အမအော်သူ့ရဲ့မရတော့သူ့ရဲ့စိတ်ဆိုးနေထွက်တော့မရတော့ရသည်ကသူ့ရဲ့မေမေနဲ့ဟဲ့ဟုတ်တယ်ခုလည်းကြည့်ရောအမကညီမလို့ပြောသွားရစတာပါသူ့ရဲ့မေမေကနောက်ကနေအမြင်နဲ့လိုက်နေရဆိုတော့လေသူ့ကိုတွေ့လို့ရှိရင်သူ့မေမေကနောက်ကအမြင်နဲ့ပါဆိုတော့မလို့လေอ๋อดีโลบาเว้ยดีโลบาเดนี่เว้ยใช่ๆๆเดี๋ยวล่ะไม่ได้ถูกต้องอะลุลุบยาสิอ๋อกูมาขนาดเดียวลุลุต้องชื่อดีอ่ะเนาะขนาดนี้ดีป่ะอ๋อมีตรงเนี่ยย้ายเลยมั้ยเนาะเออไม่หอบป่าวกูอ่ะล้อเซมมาดิอะลุกูไปลุชินตีอ่ะวะอัตตะก็เลยเงยตีอ่ะโหเดนี่ก็เลยจ้างไล่ดล่ะลุไม่หอบดอกลุเปลี่ยนมีพี่น้องอยู่มานอกดอกนอกเนี่ยไม่เอา
กูยินเนาะอืมเปล่าไล่มาเนาะเอ้ยเปลี่ยนๆเปลี่ยนจับอีเนาะเปล่าไล่มาเปล่ามันเนี่ยจ้าไล่หลูเว้ยโฟนนี่บาดิหละบลูจ้าเลยสนิทเลยชอบที่ดูเนี่ยตะเกเรนตนก็ไม่ชื่ออยู่บ่เนาะ तू ก็ไม่ชื่ออ๋อหนูก็ลุกไปอ่ะลุกลุกไปสิอ๋อลุกลุกไปบ่มาเว้ยอยากจ้าตั้งอยู่ไล่ดอกมาดิได้เฮ้ยเฮ้ยเนาะไอ้จ้าเพิ่มมาบ่เพิ่มมาเพิ่มมาใส่หมูเนี่ยครับဟုတ်ကဲ့ EC ပြင်တယ်မရှိတာအဲ့လိုမျိုးဟုတ်ချွေးချေနေလို့မရှိရမို့ချစ်လို့မရဘူးမရသေးဘူးဖြစ်နေတာငယ်သေးတော့လေကားလိုက်မှာချစ်နေရငယ်သေးတော့ငယ်သေးတော့ကားလိုက်မှာမို့ချစ်နေရကားထဲမှာဇကားထဲမှာတော့ချစ်နေရကိုကတစ်ဖက်သက်ကြိုက်ရတဲ့သူနဲ့ကိုကတစ်ဖက်သက်ကြိုက်တဲ့သူနဲ့မိန်းမရှိရတာနဲ့ခလေးရှိရတာအပြင်မှာတော့ single ကောင်းလေးပေါ့နော်ငယ်သေးရဆိုတာလေရွေးချယ်ရအများနေတော့မဟုတ်ပါဘူးလောဆယ်မှာဟိုအလုပ်ပဲလုပ်ချင်သေးရအလုပ်လုပ်ပြီးသွားခုနပြောလို့ပဲလေတကယ်ရွေးချယ်ရမဲ့အချိန်တကယ်တည်တန်းလောရမဲ့အချိန်ကြလို့ရှင်တော့ကောက်ယူချပလိုက်မယ်တခါရကြပြီးရောတချင်းယူချပလိုက်မယ်တချင်းရကြလိုက်မယ်အမေပေးသားတင်နေပြီးယူချလိုက်မယ်အဲ့လိုကြအဆင်ပြေရလားမသိဘူးလေအမေကပဲအရင်ဆုံးကြည့်ခိုင်းလိုက်မယ်ကွယ်အမေတဘောတူတဲ့လူနဲ့ပဲရလားအလုံးကြရတယ်အကိုကျတော့အလုံးမရဘူးဗျမရဘူးလားချစ်ချစ်မကိုချစ်မချစ်ဦးမအဲ့လိုမချစ်ဖဲနဲ့လေလို့အသားထိရတော့မကြိုက်ဘူးပြီးရောချစ်ကြည့်လေးအားဆိုတော့ချစ်ကြည့်ရချစ်ချစ်ပြီးမှပဲကိုကတော့အနာခွန်တော့ကိုစဉ်းစားမှာဟုတ်တယ်တွဲကြည့်ဦးမကိုနဲ့ကမဆွေမိလားကမဆွေမိလားဘယ်လိုလဲသူ့စိတ်သဘောလားကိုစိတ်သဘောလားညှိနှိုင်းအောင်ပါလေညှိနှိုင်းယူမှာကိုတကယ်ချစ်ပြီဆိုမှနောက်တစ်ဆင့်ကိုပြန်စဉ်းစားပါအကူရောဒါဆိုအဲ့လိုမျိုးကပိုးစင်ပြပါနုံမဆိုလို့ရှိရင်နော်ဟုတ်တယ်ဟုတ်တယ်3-4နှစ်လောက်တွဲကြည့်ပြီးမှသူ့ရဲ့စိတ်ထားလေးကြည့်မှမဟုတ်လို့ယူပြီးွားလို့ရှိရင်ပြန်ပြောင်းလို့မရဘူးလေနော်တစ်လုံးပေါင်းပါပြန်ပြောင်းလို့လည်းမရအောင်လေယူပြီးွားလို့ပြောင်းကျင်လားမပြောင်းကျင်ဘူးမပြောင်းကျင်ဘူးရေချင်ကားမှမပြောင်းကျင်ငိုနေရတာတော့ပြီးမပြောင်းဘူးတစ်ယောက်ပဲယူမှာအဲအဓိကကတော့ကိုရီးယားကချစ်ဖို့ပဲပေါ့နော်မင်းကလေးဆိုကိုယ်ချစ်ဖို့အလိုလိုက်ဖို့နားလည်ပေးဖို့နော်အဲ့လိုမျိုးပေါ့အဓိကကတော့နားလည်မှုနော်အဲကိုရှော့ပေးရမယ်မင်းကလေးဆိုတော့လေအဲ့လိုမျိုးတွေးစီခြင်းနဲ့ကိုညီမလေးကိုအဲ့လိုမျိုးပေါ့စိတ်ထားအရင်အရေးကြီးဆုံးကစိတ်ထားနောက်မှဒီအလုပ်ကိုလေနားလည်ပေးနိုင်တဲ့လူမှဖြစ်မှာဟုတ်တယ်ဟုတ်တယ်နားလည်ပေးနိုင်တဲ့လူမှနောက်မှဆိုရင်အဆင်မပြေဘူးတချင်တော့ညံဖြစ်နေမှာတက်နေမှာလို့မကြောက်ကောင်းကောင်းမကောင်းမလေးနဲ့နော်တော်ဝင်လဲတိတ်မတူတဲ့တဲ့ဟာလေးပေါ့နော်အခုနောက်ပိုင်းတော့လေကိုကချစ်ပေးခြင်းလားဩတိလားပေးဆက်ခြင်းတာကွာတိလားအဲ့လိုမျိုးပေးဆက်ခြင်းနဲ့ချစ်ခြင်းလားနောက်ပိုင်းပေါ့ငယ်တုန်းကတော့ကိုကအဲ့လိုချစ်ခံရတာများတယ်ချစ်ခံရတာများတဲ့အခါကျတော့နောက်ပိုင်းကျတော့ကိုကအဲ့လိုပေးဆက်ခြင်းနဲ့ချစ်ပေးခြင်းနဲ့ဂယုစိုက်ပေးခြင်းနဲ့ကျင်နာပေးခြင်းနဲ့ယူရပေးခြင်းနဲ့အဲဘောအမှန်တော့မှန်တော့အဲ့လိုမျိုးဟုတ်ဟာမင်းကလေးဆိုအချစ်ခံခြင်းတာပေါ့အရင်အချစ်ခံခြင်းနဲ့ဘေးနာနဲ့ဂယုစိုက်မှုလိုချင်တာပေါ့အဲ့လိုကောင်းလေးပဲယူမယ်အဲ့လိုကောင်းလေးယူပါမယ်ပြီးရောอ่ะกุกโกไม่อ่ะมองเลยก็ไม่ใจกุกโกกุกโกเว้ยอู้แล้วไม่ใจกุกโกเว้ยขอจินนะกุกโกเว้ยเชิญจินนะกุกโกกุกโกซื้อย่อจนก็ฉิบผู้เว้ยดีกะเออกูแท้เงเงจี้ๆด่ากูเย็นเนี่ยฉิบทุกข์ผิดผู้ซัวไม่เหลวอูเลยฉิบทุกข์ฉิบผู้ซัวตะเกเลุอยู่รู้ไม่อยากดีล่ะเย็นเนี่ยนี่ปิ๊ดผิดปอลาได้ดีฉิบซัวเลยอ่ะยั้นโหนุ่ญแห่เนกว่าดีล่ะอะไรเลยอ่ะဖြစ်လာဖို့ဆိုရလည်းမလွယ်ဘူးအဲ့ဒါကြောင့်မို့ကိုယ့်ရင်ထဲကဖြစ်လာပြီဆိုရင်တော့ကြီးကြီးငယ်ငယ်ပိန်ပိန်ဝဝမဲမဲတဲတဲဖြူဖြူဖွေဖွေဟုတ်တယ်ရတယ်ဘာဆိုအဆင်ပြေဟုတ်ချစ်ဖို့ပဲဟုတ်အဓိကချစ်နေချစ်နေဖို့ပဲဟုတ်ပါတော့ချစ်လာစားတော့ကားမှာလည်းဟန်တာဒေါက်တာမြတ်ဒုက္ခမောင်အဲ့ဒီမမမမြောင်ငယ်ပွားနေပါဝင်ထားတယ်အဲ့ဒါကြောင့်မို့တမျိုးလည်းအားပေးပါနောက်ပါမတက်ခဲ့ရလဲမေဝနောက်ကားရကြလို့ရှင်လဲလွှင့်လို့ရှင်လဲဟန်တာရောဒီအကိုရောပေါ့เนาะနောက်တူတူလဲပြတာမှာဖြစ်တဲ့ကြောင့်နှစ်ယောက်လုံးအားပေးကြပါလို့ပြောချင်ပါတယ်ရှင်တူတူပဲပေါ့เนาะကျွန်တော်တို့အဲကျွန်တော် on air မတက်ဖြစ်တာကြာပြီပေါ့เนาะအခုနောက်ပိုင်းကျွန်တော်ရဲ့ဇလန်းတွဲလေးဒီအဲဇက်တိုက်လွှင့်မှုရှိပါတယ်အဲအဲ့ဟာလေးလဲလာတော့မှာပေါ့เนาะအဲ့ကြရင်လဲအားပေးကြပါအောင်လို့ပြောချင်ပါတယ်ကြိုးစားနေပါတယ်လို့ဟုတ်